오, 알로 민글라와. 들어서 가이드 하면 되노. 이마 M1 기타 안내요. 마이데. 이주 빠레 노 여디마 미야엘라. 이주리 보노. 이주 세바이 빠레. 아이더 비 자가 저노 디마 타옹지가 코니나이 트 기타 리 바벼 노. 타옹지야 코니나이 트 저노 디마 엔지 기타의 두티야 짠. 두디야 단데야 안내요 기타 리 바. 기타가 로 군자몬 유이다레. 아이더 군자몬 비시 보인 조리 쇼비마 보여 노. 다음에 조화로 변기야 되면 노. ตะลงซะไก่ไหนมั้ยซุไอ้จูจูนี่อ่ะเนี่ยแค่ๆนี่ตะคู่จုံเลยเนาะจูอ่ะเลยแม่นๆนี่တော့จั่วน่ะบ่เปียเนาะไอ้တော့จนกีตาร์เปลี่ยนไซมากีตาร์เปลี่ยนเนี่ยดูดีจี้ได้เลยพี่ล่ะกีตาร์อี้ดาไม่จั่วน่ะจูนี่ดายังจั่วเลยต๊องๆๆๆๆๆๆๆซุพี่ซออะแล้วจนอภีเลยไอ้โหลเว้ยดีดีโหลမျိုးบ่เนาะจูนาไม่รู้ตัวมาสเตอร์กี้อยู่นี่ตัดเลยจูนาน้องอ่ะไม่ป่าวเนาะจิล่ะมาสเตอร์กี้ย่าออกตัวจิล่ะตัวอะ
มาซากิเนี่ยจนไม่ป่ายเนี่ยจนไม่เล่นနိုင်ได้อูโอเคอะหลุမျိုးဒီလိုမျိုး EQ ပါတဲ့ဂီတာတွေမှာจุญญิဖို့ด้วยဆိုရင်ကျွန်တော်တို့แบตเตอรี่လေးထည့်လိုက်ရရเนาะဘယ်ကမောဒီမှာရှာလိုက်ပါဦးမယ်แบตเตอรี่အဲ့တော့ဂီတာစီးတွေတက်တာဗျာနော် GD model လေးဆိုရင်ကျွန်တော်ဒီမှာ1000ခွဲတက်တယ်ဒီ S1 နဲ့ M1 နဲ့စတက်အုပ်စုတို့ကဘယ်လောက်တက်သွားလဲဆိုတော့ကျွန်တော် 3000 တက်သွားတယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါတောင်ကြီးကကိုနေနိုင်ကျွန်တော်ကိုတက်သွားတဲ့ငွေကြီးလေးလွှဲထားတယ်နော်လွှဲထားတယ်လို့ပဲကျွန်တော်မှတ်ထားပဲပြီးရင်နောက်တစ်ယောက်နော်ကိုကျော်မိုးလွန်တေးရမျိုးကကိုကျော်မိုးလွန်သူကအီကျူပါတဲ့ဟာလေးအကောင့်လေးကဘယ်လောက်တက်တာလဲမသိကျွန်တော်ကြည့်ပြီးမယ်နော်တက်သေးသေးပဲဒါယူမလားပေါ့နော်ဈေးကြအစ်ဒီဆောက်မလားပေါ့နော်အော်ဒီမကြီးတွေ့လားဒီမှာဆိုရင်လည်းအဲ့လိုပါသွားပြီလားပြီးတော့ရတယ်မလားဒါဆိုရင်အခုကြတော့ငါလေးယူမှုဖြစ်နေပြီ hey ငါဘွားရင် oh me မရှိငါမနေတဲ့ခင်ဘယ်ကလဲအဒီလိုချစ်စိတ်တွေက oh ငါစီကိုနေရဘယ်လမ်းငါနေဝင်လာခဲ့လေ okay ကျွန်တော်ဒီလိုမျိုးကျူနာပါသွားတဲ့ခါကျွန်တော်ဂျပန်အနေနဲ့အတန်ထုတ်လို့ရတယ်အဲ့တော့ဟုတ်ပြီကျကျောကဒါခုနကကျောင်းဒီမှာဗီဒီယိုရိုက်လက်စာတန်းလန်းဆိုတော့အစ်တင်ရချိန်ပြီးသားဖြစ်သွားပြီနော်ကင်မရာအနေမြအစအချိန်ပြီးသားဖြစ်သွားတော့အဆင်ပြေသွားတယ်ဝါကျွန်တော်ဒီမှာစောင်းကပ်မှာထိုးလိုက်မယ်ပြီးရင်ကျွန်တော်ကြိုက်တဲ့အတန်စက်တင်ပေါ့နော်ကျွန်တော်ဒီမှာပထမဆုံး flat ကိုထားပါနော်ပထမဆုံး flat ကိုထားမယ်ပြီးရင်ကျွန်တော်ဒီမှာ bass frequency နည်းနည်းတင်မယ်လိုမင်းလျှော့မယ်ဟိုက်မင်းလျှော့မယ်အဲ့တော့ base frequency ဒီတနာရင်လိုမင်းနဲ့အာဟိုက်မင်းဒီ10နာရီ treble က17နာရီပဲအဲ့ဒါဆိုလှသွားပြီနော်ခုကြတော့ငါလေးဘူးမို့ဖြစ်နေနီး hey ငါဘွား oh မင်းမရှိငါမနေတတ်ခင်ဘယ်ကလဲအဒီလိုချစ်စိတ်တွေက oh ငါစီကောเนี่ยเบลันงานนี่วนลาเกเลยอะคูจารองานนี่อยู่มูขึ้นเลยพี่เฮ้ยงาบัวเองโอ้มีมชียังงามณีระเกเบก็เลยอะทีโลชิสัยด้วยกาโอ้งาสิโอ
你也别人啊你我拉给你啊哭家呢那里有木去没比嘿啊我的我没事啊你那给别干呢啊记录切谁追个好那是我你也别人啊你我拉给你一张呢，说这咋咋不的？苦家头，哪里有木片泥地？哎，阿婆哩，没木西，阿木泥那克，白咖哩，铁路车水归家。哦，阿西哥，你阿白人阿哩我拉克哩，阿苦家头，哪里有木片泥地？哎，阿婆哩。I'm not a kid, begale, dear, chase, do you got how? Now, you know, yeah, bailing, honey, won't like it. Okay, Dagaro Kuzamo, Bailbo, Malay, Kuzamo, Wabome, Tongia, Tongi Boom, and not Tongia Kunin and Dre, Gidaliba, no, eat you by the Gidaliba, no, I don't, and you get out, I'm not, you know, eight bar, no, see, I don't know, the matter, she had the job.ไซซีအပြောင်းလဲတိုင်းပဲသွားမှာဖြစ်ပါတယ်เนาะဈေးတွေစီတက်လိုက်ကြလိုက်ဖြစ်မယ်အဲ့တော့တက်လဲလူချင်းလက်ပစ္စည်းစုံဝယ်တာဝယ်လိုက်ပါဗျာเนาะကျွန်တော်ကဒီမှာအင်တာနက်တက်ဖို့ line တက်ဖို့အခက်အခဲဖြစ်နေလို့အခုဒီမှာ5 4 5ရက်6ရက်လောက်ရှိနေเนาะ line ပေါ်သိမတက်နိုင်ဘူးတော့ line တော့မလွတ်နိုင်ဘူးဖြစ်နေတယ်เนาะဒီလိုဂီတာလေးလူချင်းမှားလို့ရပါတယ်ဗျာเนาะပြီးတော့ဒီလိုဂီတာလေးတွေဝယ်ဒီပေါ်မှာဂီတာမှာတက်ထားတဲ့ဂျိုးပါမယ်เนาะဒီလိုမျိုးတက်ထားတဲ့ဂျိုးပါပါပဲနဲ့ပေးတဲ့ဂီတာမရှိဘူးเนาะဂျိုးတွေနော်ပြောင်းတာနောက်တာရှိရယ်နော်ပြောင်းခြင်းနောက်ခြင်းဇာထဲပဲသွားပါနော်ကျေးဇူးတင်ပါတယ်ကျွန်တော်ဇာမုံမှာမင်္ဂလာရှိရဲ့နေလေးပါဗျ